ကအနုပညာလောကကိုဘယ်ချိန်ကနေစပြီးဝင်ခဲ့လဲဆိုတော့ညီမအသက်18နှစ်ကျော်လောက်ပေါ့နော်18နှစ်ဟုတ်တယ်18နှစ်တော့မပြည့်သေးဘူးပေါ့အဲ့တုန်းက16နှစ်ကျော်ကျော်လောက်မှာညီမဒီ model ဆလုပ်ခဲ့တာပေါ့နော်ပြိုင်ပွဲကြီးပြိုင်ခဲ့ပြီးကြတော့မှာညီမဒီ2015ခုနှစ်မှာမှာအမဒီဖိုးစရောက်တယ်ပေါ့နော်ရရောက်ချင်းဝင်းကပါဆိုင်ဇလန်တွဲမှာခေါင်းဆောင်မင်းသမီးနေရာနဲ့ရိုက်ခွင့်ရခဲ့အဲ့တောက်လျှောက်ညီမတောက်လျှောက်လေးဖြစ်တယ်ပေါ့နော်အခုနောက်ဆုံးရိုက်ထားတာဆိုရင်မာယာလက်ကွက်ဇလန်တွဲလေးပေါ့အဲ့အခုဒီဇာတ်လမ်းရိုးလေးဆိုလို့ရှိရင်လည်းလွှင့်တော့မယ်ပြီးနောက်ထပ်ဆိုလို့ရှိရင်ညီမဒါမင်းကြီးတာဆန်းပါဆိုရယ်ဝိတုလေးပေါ့နော်ဆင်မခင်းနေရဝိတုမှာခင်ခင်ကြီးဆိုတဲ့နေရာလေးကနေပါဝင်ပြီးတိုးဆောင်မှုရှိပါတယ်အဲ့အဲ့ခါကျရင်လည်းအပိကြပါအောင်အဲ့မှာကျတော့တကယ်ရှီဟောင်းပေါ့နော်ဒီလွတ်လပ်ရေးခေတ်လောက်ကပုံစံမျိုးလေးဘက်ကိုဟိုအဝတ်စားပုံစံလေးအိုက်တင်ပုံစံလေးတဲ့အဲ့လိုရှီဟောင်းပုံစံလေးသွားပြမယ်ပေါ့နော်အခုဒီဇာတ်လမ်းတွဲမှာကျတော့ဟိုမန်အလက်ဘက်မှာကျတော့လုံးဝလမ်းပေါ့အဲ့လမ်းပုံစံမျိုးတွေသွားလာပါဘောနော်လူငယ်ဆဆန်လမ်းပုံစံတွေသွားထားတယ်အပြေးကြပါအောင်ရှင်ဟုတ်ကဲ့အဲဒီအနုပညာလောကမှာညီမကိုအကုန်လုံးကဟိုချစ်ကြတယ်အပြေးကြတယ်ဟိုတချို့ကလည်းမေးကြတာဘောနော်ဘယ်လိုကြိုးစားခဲ့ကြလဲဆိုတာလေအဲ့ဒါလေးပြောပြချင်ပါတယ်ဟုတ်ကြိုးစားတာကတော့ညီမကငငယ်လေးထဲရဘောနော်အနုပညာမျိုးလည်းမရှိတဲ့ခါကျတော့ကိုတယောက်တည်းအရင်ရုံးခွန်ရတယ်ဘောနော်ဒါပေမဲ့ကံကောင်းတာတစ်ခုကညီမကိုအဲ့လို supporting ပေးမယ်ညီမမိသားစုကတကယ်အရင်ချစ်ကြဟုတ်ညီမတို့လေအဖေရဲ့အမေရဲ့အမရဲ့မောင်လေးတွေပြီးတော့အဖိုးကအစပေါ့နော်အတော်လေးဆိုလို့ရှိရင်ညီမတို့အရင်ချစ်ကြတယ်အရင်ပံ့ပိုးပေးကြတယ်အရင်လဲဒီဖြစ်စီခြင်းကြတယ်ပေါ့နော်ညီမပြိုင်ပွဲပြိုင်နေတဲ့တောက်လျှောက်ချိန်တွေကနေစပြီးတော့မောင်လေးရောအမေရောအမအကုန်လုံးအရင်အပေးကြတယ်အဖေဆိုလို့ရှိရင်လဲညီမဇလန်းတွေကြိုက်တဲ့တောက်လျှောက်ဒီမိုးကောင်းကင်အိမ်မက်ဟိုပြီးတဲ့အချိန်ထိပေါ့နော်ဟိုအဖေကတက်မကြီးမကောင်းတော့ဆုံးသွားပြီပေါ့2018တောင်ဆုံးသွားတာဆိုတော့အဲ့ဒီမဆုံးခင်အချိန်ထိကိုညီမရဲ့ interview တွေလက်လိုက်ပို့တယ်။နောက်ပြီးတော့ညီမဒီရိုက်ကူးရေးကြော်ညာတွေနောက်ဇလန်းတွဲဆိုလို့ရှိရင်လည်းညီမမရိုက်ခင်ပေါ့နော်အရင်ဆုံးဒီ script ရတယ်ပေါ့ဇညုံညာဇညုံညာဆိုရင်အဖေကအရင်ဖတ်တာဖတ်ပြီးဟဲ့ဘူဘူဒီနေရာကျရင်ဘလူးလေးလုပ်ပေးဒီနေရာကျရင်ဘလူးလေးလုပ်အကုန်လုံးတင်ပေးတယ်။ on scene မှာဆိုလို့ရှိရင်လည်းဟိုအစအဆုံးပေါ့ monitor ထိုင်ကြည့်ပြီးတော့မှဘယ်နေရာကဘလူးကောင်းလဲဘလူးကောင်းလဲဆိုတာတခြားကြည့်ပြီးတော့အဲ့လိုမျိုးတင်ပေးခဲ့တာပေါ့နော်အဖေဆိုလို့ရှိရင်အမေဆိုလို့ရှိရင်လည်းအဝတ်စားရေးဆိုဘလူးဝေးရမယ်။နောက်ပြီးတော့ဟိုဒီ Facebook မှာဆိုလို့ရှိရင်လည်း live တွေလွှင့်ဘလူးပြောရမယ်။နောက်အဲ့လို interview ဖြေလို့ရှိရင်ဘလူးဖြေရမယ်ကအစပေါ့နော်အကုန်လုံးဟိုစစရာတင်ပေးခဲ့တာပေါ့။နောက်တစ်ခုကကျတော့ဟိုးငငယ်လေးထဲကနေပြီးတော့ပေါ့နော်ညီမတို့ဒီအိမ်မူကိစ္စကျွမ်းကျင်အောင်ဒီမင်းသမီးတယောက်ဖြစ်နေပြီမယ်ညီမအိမ်မူကိစ္စကျွမ်းကျင်နေနောက်ပြီးတော့ဒီအဝတ်အစားအချက်ပြုတ်အကုန်လုံးကိုဟိုလုံးဝနိုင်နိုင်နေနေဖြစ်အောင်မင်းကလေးပီတာအောင်လို့ကိုအမေကတင်ပေးခဲ့တာပေါ့နော်အဲ့တော့ငယ်ချင်းတွေဆိုပြောတယ်ဟဲ့နေကမင်းသမီးဖြစ်ပြီးအကုန်လုံးလောက်တက်တယ်ငါတို့ဆိုဟင်းချက်တက်ဘူးငါတို့ဆိုဘာမလောက်တက်ဘူးအဲ့လိုမျိုးမရှိပေါ့နော်တကယ်ဟိုငငယ်လေးတွေကနေပြီးစနစ်တကျနဲ့အဖေရောအမေရောကနေတကယ်ကိုထင်းချောက်ပေးခဲ့တာပေါ့နော်အဲ့အတွက်လည်းကျေးဇူးတင်တယ်။နောက်ပြီးတော့ဘလောက်ပဲအခက်ခဲရှိရှိဘလောက်ပဲအသားရှိရှိဒီလိုအမေဖို့အတွက်ကြိုးစားနေတဲ့အချိန်မှာခါကျစိတ်တက်ကြတဲ့အချိန်လေးရှိတာပေါ့နော်အဲ့လိုအချိန်လေးဆိုလို့ရှိရင်ဒါကိုကငငယ်လေးတည်းကအဖေနဲ့အမေကိုအောက်တက်ကြအောင်လို့တေချာ train ပေးခဲ့တဲ့အတွက်ကြောင့်မလို့အရန်ခံနိုင်ရင်ရှိရယ်တခုခုဆိုလို့ရှိရင်လည်းသူများထပ်ပို့ပြီး strong ဖြစ်တယ်ပို့ပြီးတော့လည်းအဲ့လိုဟိုဝေဘန်နာတိုက်ခိုက်တာတွေရှိလို့ရှိရင်လည်းပေါ့နော်အမေနဲ့အဲ့လိုရင်ဖွင့်နဲ့တိုင်မြင်ရတယ်ဆိုကိုအမေကကိုအဲ့လိုကျိုးစားဖို့အတွက်ပြောလိုက်တာနဲ့နေစိတ်ကတခါတည်းပြန်ကောင်းတာပေါ့နော်အဲ့လိုမျိုးလေးရှိရယ်အဲ့အတွက်ကိုကကံကောင်းနေပေါ့အဓိကကို့မိသားစုကကို့ကိုဝန်းရံနေရယ်ကို့ကိုပုံမှန်မြေတာတက်ပေးနေရယ်အဲ့အတွက်ကြောင့်မလို့လဲညီမဒီအချိန်လေးအထိပေါ့နော်အဲ့လိုဟိုရက်တည်နိုင်နေကျိုးစားတလောက်ဖြစ်လာတယ်အရာထင်လာတယ်လို့လည်းမြင်ပါတယ်ရှင်ဟုတ်ကဲ့အထူးပရိသတ်တွေကလည်းမေးကြတယ်ညီမဟိုဒီရုပ်ရှင်အပြင်ပေါ့နော်ဇလန်းတွဲတွေအပြင်တချင်းဆိုတာလည်းအတန်လည်းရမ်းကောင်းနေအစူရောလုတ်ပါလားဆိုပြီးလည်းပြောကြတယ်ပေါ့နော်ညီမအဲ့လိုတချင်းလေးမူးလေးခွဲတုံးဆိုတဲ့တချင်းလေးရေရွာမိုင်းလိုက်ဆိုတဲ့တချင်းလေးရေဟိုကပ်ပယ်ဆောင်းလေးပေါ့နော်နှစ်ပုတ်ထွက်ထားရှိရေအဲနောက်တစ်ခုအခုဒီ main ကလေးတယောက်အတွက်ဆိုပြီးတော့ single sound လေးပေါ့ညီမရဲ့ပထမဆုံးကိုပိုင်းတချင်းလေးညီမအခုအားလုံးကြည့်လိုက်ဒီပြီဆိုလို့ဆိုပြီးအားလုံးပြီးသွားပြီဒါပေမဲ့ music video ရိုက်ဖို့တခုပဲကြံတာပေါ့နော်အခုကလည်း covid second wave ဖြစ်တော့အကုန်လုံးကအလုပ်တွေဘာမှလုပ်လို့မရတဲ့ခါကျတော့ဒီတချင်းကထွက်ချင်းပြီမဲ့တင်နေအောင်เนาะမထွက်ရဘဲနဲ့အဲ့လိုမျိုးစောင့်နေရတဲ့အချိန်လေးဖြစ်နေတယ်ပြိသက်အတွက်ကိုလည်းဒီတချင်းကောင်းလေးတစ်ခုလည်းညီမချပြဖို့လည်းရှိပါတယ်ဟုတ်ကဲ့နောက်ထပ်ဇာတ်လမ်းတွေအစ်တစ်တွေလည်းရိုက်ဖို့ရှိရယ်အကျော်ညာရယ်ဆိုလို့ရှင်လည်းဒါဟိုဓာတ်ထဲမှာရသလောက်တော့ပြီးကိုရိုက်လိုက်တာပဲဒါပေမဲ့အခုဒီ covid second wave ကြောင့်မလို့အကုန်လုံးနားထားရပြီเนาะဟိုအချိန်လေးကောင်းသွားပြီဆိုလို့ရှင်တော့လူပညာလုပ်ငန်းကတော့ရှေ့ဆက်ပြီးဇာတ်လိုက်ပြန်လုပ်ဖြစ်မယ်ဇာတ်လမ်းတွေအနေနဲ့ဆိုလို့ရှင်တော့ဆ iam ခင်းနေယူရေးထားတယ်လာမင်းကြီးတာဆန်းပါဆိုတဲ့ဝတ္ထုလေးကိုဇာတ်လမ်းတွေအနေနဲ့ MRT ဘုန်းနဲ့ပြန်ပြီးရိုက်ဖို့ရှိပါတယ်ရှင်ဟုတ်ကဲ့